စိန်လောရင်စ်ရဲ့ပွဲနေကိုကျင်းပကြရင်ရှင်ယောဟန်အေဝင်ဂေလိကျမ်းအခန်းကြီး7အခန်းငယ်24မှ26ကိုကြားနာကြရပါတယ်။ယုံစပားစေတစေသည်မြေပေါ်သို့ကျ၍မသေးမပြတ်ဘဲရှိရင်၎င်းသည်တစေတည်းဖြစ်နေမယ်။တေကြည်ပြည့်စည်ပြီးလင်မှုကများစွာသောအသီးကိုသီးစေတတ်ပါတယ်။စိန်လောရင်စ်သည်သူ့ရဲ့ဘဝကိုသာသနာတော်ကြီးနဲ့ယုံကြည်သူတို့အတွက်ပေးဆွန်ခဲ့တယ်။သူ့ရဲ့ရဲရင်ခြင်းအတွက်ဓမ္မအာဇာနည်အဖြစ်တင်မြောက်ခြင်းခံရတယ်။လောကမှာမိမိအသက်ကိုချစ်ရင်အသက်ဆုံးရှုံးမယ်။လောကမှာယေရှုခရစ်တော်အတွက်မိမိအသက်ကိုမနှမျောတဲ့သူဟာထဝရအသက်ကိုရမယ်။လောကလူသားတို့ကိုအပြစ်သားဘဝကနေကယ်တင်ဖို့ယေရှုခရစ်တော်ဒုက္ခစရိယာခံထမ်းပြီးကားတိုင်းပေါ်မှာသွေးသွန်းသေခံခဲ့တယ်။ယေရှုခရစ်တော်အသေးခံတော်မူခြင်းအပြင်လူအပေါင်းတို့ဟာကဲတင်ခြင်းခံကြရတယ်။အချင်းသူသည်ငါ၏အမှုတော်ကိုထမ်းဆောင်လင်ငါနောက်သို့လိုက်ရမည်။စိန်လောရင်စ်ကိုရော်ရှင်ရဲ့အမှုတော်ကိုထမ်းဆောင်ရင်ကိုရော်ရှင်နောက်တော်သို့လိုက်ခဲ့ပါတယ်။ဒါကြောင့်လဲယေရှုဘုရားရှင်ရှိရာအရ၌ကိုရော်ရှင်ရဲ့အစေခံလောရင်စ်ရှိနေတာဖြစ်တယ်။ဒါအပြင်အဖခမီးတော်ရဲ့ချီးမြှောက်ခြင်းကိုလည်းခံစားခဲ့ရပါတယ်။ခရစ်တော်၏ဘုန်းကုန်းတော်သည်ကားတိုင်တော်ဤဂုံတော်ဖြစ်တယ်။ကားတိုင်တော်အပြင်သားတော်ယေရှုခရစ်တော်ကိုနာမတကားတို့တက်အမြင့်ဆုံးသောနာမတော်သို့ဖယားသခင်ကမြင့်တင်ပေးခဲ့ပါတယ်။ကားတိုင်တော်အပြင်လူတို့သည်ဖယားသခင်ဤတပါတီသောသားတော်ထံကိုယ့်ကိုယ်ကိုစက္ကပ်အနံပူဇော်ကြတာဖြစ်ပါတယ်။ခရစ်တော်ဤနောက်လိုက်ဖြစ်ကြသောသူတို့သည်ခရစ်တော်ဤလမ်းစဉ်ကိုလိုက်ခါခရစ်တော်ကိုအစေခံကြရမှာဖြစ်ပါတယ်။တဲ့တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။